ကချင်းပင်းရဲ့ဒရင်ကချင်းပင်းရဲ့ဖကံမျိုးတမခန်ခမယတတီကိုမထွက်ပြခဲ့တဲ့စကောင်စီတောက်ဖွဲ့ဝမျိုးကိုဒီနဲ့မနှက်မော်ရှန်အဝမှာကေအေနဲ့ပူပေါင်းတတ်များနဲ့အတိုက်ပွဲများဖြစ်ပွားခဲ့ပြီးစကောင်စီဘက်ကဆလင်းဦးကိုဖမ်းမိပြီးဘုံမုတ်ဦးနဲ့သူ့ရဲ့တပည့်နေဦးတည်ဆုံခေရပါတယ်မော်ရှန်အဝမှာတိုက်ပွဲတွေဖြစ်ပွားခဲ့ပြီး သူတို့ကိုဖန်ဆီဖုပြုလုပ်နေတဲ့အချိန်မှာတိုက်ပွဲများဖြစ်ပွားခဲ့တဲ့အတွက်ကြောင့်မို့စစ်သားဆလင်းဦးကိုဖမ်းမိပြီးဗိုလ်မုတ္တူးဦးနဲ့အတူသူ့ရဲ့တပည့်တို့ဦးဟာအိမ်မှာပြေးချင်းပြီးတေဆုံးခဲ့ပါတယ်။ထပ်ပြဲခဲ့တဲ့စစ်ကောင်းစီတပ်ဖွဲ့ဝင်များဟာမော်ရှမ်ကျေယွမာရှိတဲ့အစုတောင်းတောင်းမှာပုန်းခိုနေတဲ့အချိန်မှာ ကေအေအနေပူပေါင်းတတ်များဝင်းရောက်တိုက်ခိုက်ခဲ့ချင်းဖြစ်ပါတယ်ရန်ကုန်ဒရင်ရန်ကုန်တိုင်းအင်းစိန်မြို့နယ်ရှိလေတပ်အရာရှိအင်ယာကိန်းနေဇောဘွားကြီးကောင်အုတ်ချုပ်မိုးယုံကိုမတ်လဆက်ရရဲ့နေညရှစ်နာရီမိနစ်၄၀လောက်မှာဒက်ရှီတို့အဖွဲ့ကနေမိုင်းခွဲတိုက်ခိုက်ခဲ့ကြအောင်တရှိရပါတယ်မြောင်းအုတ်ကလာပမြို့နယ်နဲ့မင်္ဂလာသုံးမြို့နယ်တို့မှာမနေ့ကည၈နာရီနဲ့၂၈မိနစ်မှာလကောက်မြောင်းတကုံမြို့နယ်မှာညရှစ် အိခွဲတင်ဂန်းကျွနစ်တောင်းဩကလာပမြို့နယ်မှာမနေ့ည၈နာရီနဲ့30မိနစ်မှာဘုံအတိတိပေါက်ကွဲခဲ့ကြောင်းသိရှိရပါတယ်။မန္တလေးတိုင်းမန္တလေးတိုင်းတပိတ်ကျင်းမြို့နယ်သကောင်းမြို့အနီးတိုက်ပွဲတွေစစ်ကောင်စီဒါခတ္တ73ကဒုတိယဗိုလ်မှူးကြီးရေကောင်ဦးစီးတဲ့ INA 95ဦးပါတဲ့စစ်ကြောင်းတစ်နဲ့သကောင်းမြို့ကတက္ကတ္တ73ဗိုလ်ကြီးထင်လင်းဦးစီးပါလာတဲ့ INA 90ကျော်ပါတဲ့ စစ်တောင်းနေတော့ကမကြီးကုန်းကျေးရွာနဲ့စညက်ကုန်းကျေးရွာလက်ပါကုန်းကျေးရွာတို့ကိုစစ်တောင်းထိုးလာတဲ့အချိန်မှာတော်လွန်ရဲ့ပူပေါင်းတပ်ဖွဲ့ကဝေယော်တိုက်ခိုက်တယ်လို့သိရှိရပါတယ်။တိုက်ပွဲတွေစစ်သား34ဦးသေဆုံးပြီး၄ဦးကိုအရှင်ဖမ်းမိခဲ့ပါတယ်။လက်နက်ခဲယံအမြောက်အများကိုလည်းသိမ်းဆီးခဲ့ရကြောင်းသိရှိရပါတယ်။ PDF တပ်ပွင့်တွေလည်းပဲတကောင်းမြို့အနီးတိုက်ပွဲမှာ ကျွေးလွင်တောက်ခဲ့ရပါတယ်။ရှေ့တန်းကိုတွားဖို့ရတဲ့စစ်ကောင်စီတပ်သားများမလုံလောက်တဲ့အဲ့အတွက်ကြောင့်မို့အခုလိုမျိုးစစ်မေရဲမေဒီကိုလဲပဲရှေ့တန်းကိုပို့ဆောင်နေတယ်ဆိုတော့ကိုသိရှိရပါတယ်။